ဟိတ်တတတိလာပါပြီဟောဒီမှာ YMBC ကနေတောင်းညတောင်းမြင်းနဲ့တေကိုတိုက်လင်းညကို USA စင်ကာပူနိုင်ငံပို့မယ် mindset လာရှုံများရိပြင်းဦးနေပြီးတော့ဆန်းညဘူတော်မင်္ဂလာတောင်းညပို့ပါတော့မယ်ရှင်ယနေ့ရဝေပြည်သူပြည်ပေါ်မှာအပိတ်ကြတဲ့ကာကာများတူးစီစီတိုင်းကိုတတတိရဲ့ဒီစီနိုင်တယ်မှာရှင်ဟောဒီမှာတတမျက်နာတော့အစီအူတွေထွက်နေဘာကြောင့်လဲသိလားစီကြော်တွေစားတာများလို့ပြီးလို့ရှင်ည7နာရီနောက်ပိုင်းမှာအဲ့လိုရှင်အဲ့လိုအခါမျိုးမှာဆိုလို့ရှင်တော့တတတိက make up remover တုံးပြီးတော့ cushion နဲ့ make up တွေကိုဖျက်ပေးမယ်တာမန်တတမျက်နာမှာဟိုဝက်ချန်နေဘာမှမရှိဘူးဆိုလို့ရှင်တော့ make up ပဲလိမ့်ထားလိမ့်တာနော်ပြီးလို့ရှင်ခုရှင်မဲ့လိမ့်တာလိမ့်တာ YMB ပြင်းစင်းနေပြီနည်းနည်းပြဆက်ပြန်တယ်တစ်ခါတင်နှစ်တင်တက်ပေးလိုက်ရင်လုံးဝအဆင်ပြေနေဒါပေမဲ့ SC ဘူးတွေထွက်သွားပြီဆိုလို့ရှင်တော့ make up remover လေးသုံးပြီးတော့ပြောင်းအောင်ဖြတ်စီခြင်းနဲ့ရှင်ဖြတ်ပြီးပြီဆိုတာနဲ့ပြင်းစင်းနေပြီနည်းနည်းပြဆက်ပြန်လိမ့်နဲ့အကျန်းလို့ရှင်အချောထင်းတက်ပေးလိုက်မယ်ဆိုလို့ရှင်အခုထွက်နေတဲ့ SC ဘူးတွေထပ်ပြီးတော့ပွားမလာတော့ထပ်ပြီးတော့ရံမလာတော့ရင်းမလာတော့ရှင်နော်၃ရက်လောက်အတွင်းမှာ check up ပြီးတော့လုံးဝမျက်နှာလေးကကြည်လင်ဝဲပါလာမယ် glow look လေးကိုရရှိမယ်ရေတက်ပြေဝပြီးတော့နုပြိုလမ်းလျှောက်မှုတွေကိုပိုင်ဆိုင်ခြင်းနဲ့ရှင် YMB Rose Facial Soap